Adoni Natanga Chelseaကောသာတက္ကရာ1388ခုနှစ်ရာသလဆန်း9ရက်2019ခုနှစ်ဇန်နဝါရီလ4ရက်မြန်မာလွတ်လပ်ရေးနေ့ရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်ပြည်လံပြည်သူရင်ပြင်၌ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှကြီးမှုကျင်းပအပ်သောနှစ်ဦးတရားအလှူတော်သာသနာ့ပူဇာမြတ်မင်္ဂလာအထူးဓမ္မသဘင်အခမ်းအနား၌အမတဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောအကျဉ်းတရားပညာစွမ်းအားဖြင့်လောကသားတို့ကိုကယ်တင်သူအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာဂုဏ်ကိုအာယုပြုကာတည်ကျူဖွဲ့စွာအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိတိအပ္ပနိယံကာလံကရုံတောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစိတ်ပွားလိုလားတောင်းတဂုံပေါင်းခါလည်းဖြင့်နာထမိညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကမအရေးအတွက်တင်ချာတို့ဖြင့်တော်လဲအပေမိယံရေတွေတိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါတော့ကာလလေးအသိချေသိနေကဘာရှိကြတော့ကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရဏိယောစာအသက်ချင်းလည်းအင်္ဂါမိတ္တတိမသမိသာနှင့်တထာသတိဆွေမြင်းကြီးဟုချက်တိထဝဲငါးတဲ့အစုအလုံးခဲရတော်ဘုရုကိုကရုဏတော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအာထုတော်မူရသည်ဖြစ်၍ခေရန်လက်ချစ်မျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤဗမန်ရဲ့တို့ကတောဘဝတဏ္ဍจิตပညာစွာရောက်တော်မူကြရသာလိတိမဟာကရုဏီကတောတတဝါများရင်ဝေတံကေတုတနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသတ္တနာသတ္တဝိနည်းများစွာတတဝါဤချမ်းသာစိတ်ပွားလိုလားတောင်းတခုံပေါင်းခါသည်ဖြင့်နာထမိညာထိုရှင်တော်မြတ်ဘုရားအားနမောယုတိကြောင့်ကြောင့်မံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသိဖြစ်ပါစေတည်းအကျဉ်းတရားပညာစွမ်းအားဖြင့်လောကသားတို့ကိုကယ်တင်သူလောကမှာအများအကျိုးကိုဆောင်ရွက်ပြီးကယ်တင်တယ်ဆိုတဲ့လုပ်ငန်းကိုလုပ်နိုင်တဲ့ပုဂ္ဂိုလ်ကအရေးချင်းနှမျိုးရှိရမှာဖြစ်အကျဉ်းတရားနဲ့ပညာတရားလို့ဆိုအရေးချင်းနှမျိုးပါကြီးပါရင်ကြီးပါတော့လောကရဲ့အကျိုးဆောင်ရတဲ့အခါမှာအောင်မြင်နိုင်တယ်အကျဉ်းတရားဆိုတာကရုဏာပညာတရားဆိုတာအမျှော်မြင်တတိပညာလည်းဖြစ်တယ်ကျဉ်းတရားရှိမှလောကလူသားတွေရဲ့ခက်ခဲကိုထောက်ထားစာနာပြီးလက်တွေ့ရှုမှမဟုတ်ဘူးအကယ်၍အကျဉ်းတရားကင်းမဲ့သူဆိုလို့ရှိရင် သ
လောကသားတို့ရဲ့အခက်အခဲကိုလူတွေရှုထားမှဖြစ်တယ်။ဒါမို့ကျင့်တရားဟာအများအကျိုးဆောင်ရွက်တဲ့ပုဂ္ဂိုလ်တိုင်းကျင့်တရားအရေးကြီးတယ်လို့ဆိုကျင့်တရားရှိတဲ့လောကအတွက်အကျိုးပြုနိုင်သလားလို့ဆိုဒုတိယအရေးကြီးဆုံးကကျင့်တရားရှိပြီးတဲ့နောက်အရေးကြီးဆုံးကအမျှော်မြင်ပညာပဲဖြစ်တယ်ပညာမရှိလို့ရှိရင်မိမိရဲ့အများတော်အကျိုးပြုတဲ့လုပ်ငန်းဟာအောင်မြင်မှာမဟုတ်ဘူးအောင်မြင်ရုံမျှမကအများတော်နှိမ့်ဆက်ရဖြစ်ရောက်ရှိသွားနိုင်တယ်ပေါ့ညမစကားပေါ်မှာဆိုသလိုပဲဒီနှစ်သူကိုဝါနဲ့ဆယ်တဲ့ပုဂ္ဂိုလ်ဟာဒီနှစ်သူကိုဝါကူ၍နှိမ့်တယ်လို့ပို့ပြီးတော့ဒီထဲမှာနှိမ့်မြုပ်မှုကိုဖြစ်ပေါ်သွားစေတယ်ဒါကြောင့်ပညာတရားဟာဘယ်လိုလဲအရေးကြီးတာတိုင်းပြည်ကြီးပွားအောင်လုပ်တာပဲဖြစ်စေတကွာတော့လူသားတွေရဲ့အကျိုးကိုဆောင်ရွက်တာပဲဖြစ်စေပညာဟာအလွန်ပဲအရေးကြီးအမျှော်မြင်ပညာရှိမှဆောင်ရွက်လုပ်ကိုင်မှုတွေဒီလမ်းတစ်ချက်မှန်ကန်ပြီးတော့ကောင်းကျိုးချမ်းသာမှုဖြစ်ပွားစေတယ်ဖြစ်ဒါကြောင့်မို့လောကသားတို့ကိုကယ်တင်ဖို့လောကသားရဲ့ချမ်းသာဒုက္ခအတွက်အကျိုးဖြစ်ထွန်းစေဖို့အခက်အခဲတစ်ခုကိုကျော်လွှားနိုင်ဖို့အနောက်ဘက်တစ်ခုမှလွတ်မြောက်စေဖို့ဆိုတာအကျဉ်းတရားနဲ့ပညာတရားအချိုးကြည်ကြီးပေါင်းစပ်ပြီးလောက်ဆောင်မှသာအကျိုးဖြစ်ထွန်းနိုင်စေရအောင်မြင်နိုင်ရရှိထိုကဲ့သို့အကျဉ်းနဲ့ပညာအပြည့်စုံသောပုဂ္ဂိုလ်ဟာသုံးလောကထွတ်ထားမြတ်စွာဘုရားကဖြစ်တယ်မြတ်စွာဘုရားဟာကျင့်တရားနဲ့ပတ်သက်လာလို့ရှိရင်လည်းသူမတူအောင်တရားတွေပေါ်မှာတရားတွေရဲ့ဒုက္ခအခက်ခဲကိုမရှုစိတ်ဘူးမိမိရဲ့ပင်မမှုဆင်းရဲမှုဆုံးလို့ရမှုတွေကိုတာထားပြီးမိမိရဲ့ချမ်းသာဒုက္ခကိုဆုံးလွတ်ပြီးတော့တရားတွေရဲ့အကျိုးကိုဆောင်ရွက်တော်မူတာဖြစ်ကျင့်တရားကြောင့်ကဘာမှာအလုံးလုံးဆုံးပုဂ္ဂိုလ်လို့ပြောလို့ရှိရင်မြတ်ဗုဒ္ဓကိုပြောတယ်ဆိုထင်ရှားတယ်ပြည့်စုံလုပ်ငန်းတစ်ခုလုပ်တယ်နာနေပိုင်းမှာအလုံးလုံးထားပုရိဖတ္တခိစ္စဆွမ်းမစားဖြင့်နာနေပိုင်းမှာလုပ်တဲ့ကိစ္စခြေပြောင်းအောင်ဆောင်ရွက်တယ်ဆွမ်းစားဖြင့်နောက်ပိုင်းကညနေချမ်းကာလဒီဝတိထီအောင်လုပ်ပစ္စာဗတ္တကိစ္စခြေပြောင်းအောင်ဆောင်ရွက်တော်မူတယ်ညပိုင်းရောက်လာတဲ့အခါကျတော့ညအခါကိုသုံးပိုင်းခွဲလိုက်ပြီး6နာရီခန့်ကနေပြီးည7နာရီထိပထမယံလို့ပိုင်းခြားတစ်ခုအနေနဲ့သတ်မှတ်ထားအဲ့ဒီအချိန်မှာလည်းမြတ်စွာဘုရားအလုံးလုံးတော်မူတာဖြစ်တယ်အလင်းယံမစ္စည်းမယံလို့ခေါ်တယ်7နာရီကျော်ကနေစပြီးနိုင်ပြန်တစ်ချက်လောက်ဖြစ်တာအဲ့ဒီအတွင်းမှာလည်း4နာရီအချိန်ကိုအချိန်တစ်ချိန်လျှော့ပြီးတော့အိပ်ဆက်နားနေတာ2နာရီလောက်ပဲအိပ်ဆက်နားနေရှေ့ပိုင်း2နာရီလောကသားတို့အချိန်ပေးပြီးဆောင်ရွက်တော်မူဖြစ်လောကလူသားတွေဟာ
ဒါနဲ့ဘိုင်းမှာလဲသစ္စာဘုရားနဲ့ဆုံတွေ့ကြတယ်နေ့လယ်ပိုင်းမှာလဲဆုံတွေ့ကြတယ်ညဥ်ရံပိုင်းမှာလဲဆုံတွေ့ကြတယ်သို့တော့မြင့်တဲ့ပိုင်းရောက်လာတဲ့အခါလူတွေရဲ့သဘောကအိစက်နာနေကြတဲ့အချိန်ကောင်းကင်ဘုရားနတ်ပြည်ပြမတွေဟာသစ္စာဘုရားထံရောက်ရှိပြီးတော့လာကြတယ်သူရောက်လာတဲ့နတ်ပြည်ပြမတွေရဲ့သိလို့တဲ့မိဂုံးတွေကိုဖြေတာသူတို့နဲ့သိနေရတဲ့တရားဓမ္မဟောတာတို့နှစ်နာရီကြာမြတ်စွာဘုရားဆောင်ရွက်လုပ်ကိုင်တော်မူအလုံးသိကြတဲ့အတိုင်း38ဖြာမင်္ဂလာတရားတော်ဆိုတာတကောင်းရံမှာ10နာရီကျော်ပါတယ်တကောင်းရံချိန်လေးဟောတဲ့တရားတော်ဖြစ်နာသာတရားရဲ့မိဂုံးကိုဖြည့်ဆိုတဲ့အနေနဲ့အစစ်အမှန်မင်္ဂလာတရားလောကလူသားတွေကိုသိရှိလိုက်တာခြင်းဖြင့်ကျိုးစီးပွားဖြစ်ထွန်းအောင်သက်ဆောင်ရဟောကြားဆုံးပါတယ်မြင့်တဲ့တိုင်ရောက်သွားတယ်အလင်းရရဲ့နောက်ပိုင်းမနာရောက်တဲ့အခါမြတ်စွာဘုရားတဏှိကုံပင်ပန်းစွာတရားရဲ့အကျိုးကိုယ့်ရဲ့ချမ်းသာမှုကိုမငဲ့ပဲချမ်းသာတာကိုဆုံးလို့ပြီးတော့တရားရဲ့အကျိုးကိုကြိုးစားအထောက်ရမယ်ခိတ္တခဏအပန်းဖြေတဲ့အနေနဲ့လက်ရဘက်ကိုစောင်းပြီးတော့ခိတ္တခဏတရားဆက်အဲ့ဒီချိန်လေးဟာအနားယူတဲ့ချိန်လေးဖြစ်တယ်တခါပစ္စည်းမယံလို့ခေါ်တယ်ရာဇဝင်တစ်ချက်နောက်ပိုင်းရောက်တဲ့အခါမှာစောစီအယမထပ်ပြီးလောကကြီးကိုကြည့်တယ်သဗ္ဗညိတဉာဏ်ကိုရခြင်းကိုဖြန့်ချက်ပြီးတော့မိမိတရင်သုံးနေထိုင်ရာခန္ဓာကိုယ်ကြီးကြောင်းကနေပြီးတော့ဖြန့်ကားပြီးတော့ရှိလိုက်ကျွတ်ထိုက်တဲ့သတ္တဝါဆုံးမရမယ့်ပုဂ္ဂိုလ်ဟောပြောပြီးဆင်းရဲဒုက္ခကလွတ်ဆွေရမယ့်ပုဂ္ဂိုလ်မျိုးလောကကြီးတစ်ခုလုံးကိုဖြန့်ကျက်ပြီးထို့သောကြည့်တဲ့အခါမှာဒါတွေတွင်းကိုသာကြည့်တာမဟုတ်ပဲကောင်းကင်ယံနဲ့လက်တည်ပြမာတွေထိအောင်လက်ဆောင်ရချက်ပြီးတော့ကြည့်တာဖြစ်ကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေကဘလောက်ဝေးလံတဲ့ဒေသမှာပဲရှိလက်ဆောင်ရခဏလေးအတွင်းရောက်ရှိသွားပြီးတော့သူ့ကိုကဲ့တင်တဲ့လုပ်ငန်းအတိညာပေးပြီးတော့ကဲ့တင်တဲ့လုပ်ငန်းကိုလုပ်သက်စွာဘုရားရဲ့ကဲ့တင်မှုဟာတခြားပုဂ္ဂိုလ်ရဲ့ကဲ့တင်မှုဆိုတာလည်းမတူတတ်ဘူးသက်စွာဘုရားရဲ့ကဲ့တင်မှုဟာအတိပညာပေးပြီးပညာကိုဖြစ်ပေါ်စေပြီးကဲ့တင်ရတာဖြစ်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာအရေးချင်းတွေတိုးတက်မြင့်မားစေပြီးတော့ကဲ့တင်တာဖြစ်ပညာနဲ့ကဲ့တင်တယ်လို့ပြောအဲ့ဒီချိန်ကနေစပြီးပစ္စုတသမယမိုးတော့ချိန်လို့ဆိုတဲ့ချိန်မိုးတော့ဆိုတာတဘုံမတက်ခင်စัจ जा ညင်ရဲ့မောင်နဲ့မောင်မိုက်မှုအနည်းငယ်ရော့သွားတာပြီးအချီရောင်လေးတွေတန်းလာတိတ်တိုက်ကင်းစင်နဲ့ညအခါတိတ်တိုက်ကင်းစင်နဲ့ညကိုလုံမြောက်ပြီးနဲ့ရောက်လာလို့ရှိရင်စောစောအိယာကထားတဲ့ပုဂ္ဂိုလ်တတိထားမိလိမ့်မယ်မောင်သွားတဲ့အမောင်မိုက်မနဲ့နေမထက်ခင်အဖြူရောင်တွေတန်းလာအရင်လာတာဖြစ်တယ်အဲ့ဒီအဖြူရောင်တန်းလာတဲ့အချိန်ကိုပစ္စုတမိုးတောက်ချိန်လို့မြန်မာပြည်ဟောဟာတာဖြစ်မိုးတောက်ပန်းလို့မိုးတောက်ချိန်လို့ဆိုနေအောင်ချီလေးမတန်းခင်အရှိလောကရကအနီရောင်လေးမတန်းခင်အဖြူရောင်တွေအမောင်တွေရောပါသွားတဲ့အချိန်လေးမိုးတောက်ချိန်
အဲ့ဒီမိုးတော့ချိန်ကစမြတ်စွာဘုရားတရားရဲ့အကျိုးတနေ့ကုန်ဒီပိုးတော်မူခဲ့တာဖြစ်တယ်အဲ့လိုဆောင်ရွက်လုပ်ကိုင်ခြင်းဟာကြီးမားတဲ့အကျဉ်းတရားကြောင့်လာဖြစ်တယ်ကြီးမားတဲ့အကျဉ်းတရားကိုမဟာကရုဏာလို့ဒီလိုသုံးလုံးပေါ်ပြတာဖြစ်တယ်ကရုဏာဆိုဒီမှာအခက်ခဲကြုံနေတဲ့ပုဂ္ဂိုလ်ရဲ့အခက်ခဲကိုပြစ်မထားရတဲ့ဖြေရှင်းပေးခြင်းနဲ့ကုညီခြင်းနဲ့စိတ်တွေသဘောထားကိုကရုဏာလို့ခေါ်ခက်ခဲကြုံတဲ့ပုဂ္ဂိုလ်ရဲ့အခက်ခဲမှန်တယ်ကုညီခြင်းနဲ့ဖြေရှင်းခြင်းနဲ့ဆိုအလုံးမမြတ်တဲ့စိတ်တွေသဘောထားမေတ္တာကိုအခြေခံပြီးတော့ဖြစ်ပေါ်လာတာဖြစ်တယ်။ဒါကြောင့်ကရုဏာဆိုတဲ့စေတနာတရားဟာလောကသားတွေအခက်ခဲကိုမြတ်စွာဘုရားကြည့်လို့ရှိတယ်။အဲလိုပုဂ္ဂိုလ်မျိုးမှာအကျဉ်းတရားလည်းရှိတယ်။ထိုအကျဉ်းတရားအားလျော်စွာရှင်းရှင်းရမယ့်နည်းလမ်းလွတ်ဆောင်ရမယ့်ကိစ္စရှင်းရှင်းလင်းလင်းသိရှိနားလည်တဲ့သိပညာရှိရဓမ္မကလောကသားတို့ရဲ့အကျိုးပြုတဲ့ကတည်မှုလုပ်ငန်းအောင်မြင်မှာဖြစ်ဒီဒါနဲ့ပတ်သက်ပြီးရှင်သာရိပုတ္တရာပဋိမြတ်ကသူကိုယ်တိုင်ဟောပြောခဲ့တဲ့ပဋိသမိကမက္ခပါဠိမှာရသော်ဘုရားသခင်ကိုရောမြတ်ရဲ့စဉ်းစားခံတဲ့ပတ်သက်ကရုဏာတရားနဲ့တရားရည်ရဲ့အရေးကိုစဉ်းစားတာနဲ့ပတ်သက်ပြီးဟောပြထားတာစိတ်ဝင်စားတဲ့ကောင်းတယ်။ရသော်ဘုရားကဒီတိုင်းမနေဘူးလောကသားတွေကိုအများနဲ့ကြည့်ရှုပြီးတော့လောအချက်ကိုဖြစ်ပေးဖို့ကုညီဖို့ဆောင်မဖို့အများနဲ့အစင်းတဲ့စိတ်ထဲမှာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပဋိသမိဓမ္မက္ခပါဠိမှာမတတ်ပြင်ထားတာလေဘာလို့ဆိုရသော်ဘုရားကိုယ်တိုင်စဉ်းစားပုံနဲ့ပတ်သက်ပြီးတော့ပြောအဟိသမိတေနောလောကောသအတေနောငါကတော့အခက်ခဲတွေကိုကျော်လွှားနိုင်ခဲ့ပြီလောကသားတွေကတော့မကျော်လွှားနိုင်ကြသေးဘူးကတိတဲ့ပုဂ္ဂိုလ်တွေအများကအလုပ်လုပ်တဲ့ပုဂ္ဂိုလ်တွေမိမိကိုယ်တိုင်ကအခက်ခဲကိုကျော်လွှားတဲ့နည်းစနစ်ကိုအသုံးချပြီးတော့ကိုယ်တိုင်ကျော်လွှားမှသူများကိုကတိနိုင်တာဆိုတာဒါတော့ပါချာဆိုပါတော့ညမစတဲ့ဘုံမှာရှိတယ်ပေါ့လားအစိုးမပါတဲ့လူကအစိုးနဲ့လူကိုလုံအောင်ထိုင်ပါလို့ပြောတယ်လို့မိမိကိုယ်တိုင်ကိုကဒီအခြေအနေမျိုးရောက်မှသူများကိုကစ်တင်နိုင်တာဆုံးမပေါ်တင်နိုင်တာဖြစ်တယ်ဒါကြောင့်မြတ်စွာဘုရားစဉ်းစားတော်မူကြည့်အဟိသမိတေနောလောကောသအတေနောငါကတော့ခက်ခဲပြီးလုံရောက်ခဲ့ပြီဒါပဲပဲလောကသားတွေဟာမလုံရောက်နိုင်ကြသေးဘူးဒါကြောင့်လောကသားတွေလုံရောက်ဖို့နိလန်းရှာအခက်ခဲလုံရောက်ဖို့နိလန်းရှာနောက်စဉ်းစားဖို့တစ်ခုပါအဟိသမိမုတ်တော်လောကောသအမုတ်တော်ငါကိုယ်တိုင်ကတော့ခက်ခဲတွေကလွတ်မြောက်သွားပြီဒါပေမဲ့လောကသားတွေဟာမလွတ်မြောက်ကြသေးဘူးအဟိသမိဒန္တောလောကောသအထံတောငါကိုယ်တိုင်ကလေ့ကျင့်ထားပြီးသားဖြစ်နေပြီအရာရာကိုရင်ဆိုင်နိုင်ဖို့ငါကိုယ်တိုင်ကလေ့ကျင့်သင်ကြားထားပြီးသားဖြစ်နေပြီလောကသားတွေမှာအစနဲ့မဖြစ်သေးဘူးလေ့ကျင့်သင်ကြားဆုံးမထားတာမရှိသေးဘူး
ဒါမိမိရဲ့ခြေနေနဲ့လောကသားတွေရဲ့ခြေတွေကိုဆက်ဆက်မပြတ်ဆင်ញံသုံးသပ်မှုပဲဖြစ်တယ်အဟိံသမိတန်တော်လောကောသအပ္ပံတော်ငါကိုယ်တိုင်ကစိတ်နှလုံးအေးချမ်းမှုရပြီးနေပြီလောကသားတွေကစိတ်နှလုံးအေးချမ်းမှုမရကြသေးဘူးအဟိံသမိအတ္တထုံလောကောသအနတ္တထုံငါကိုယ်တိုင်ကတော့အသက်ရှင်ချောင်ပြီးနေတာထိုင်မှာအနေထားမျိုးကိုရရှိနေလောကသားတွေကအသက်ရှင်မချောင်ကြသေးဘူးဒုက္ခတွေကြုံတွေ့နေကြသေးတယ်အဟိသမိပရိနိဗ္ဗုတောလောကောသအပရိနိဗ္ဗုတောငါကိုယ်တိုင်ရဲ့အနမစိတ်နှလုံးကိုပူလောင်စေတတ်တဲ့အပူတရားတွေလုံးဝချုပ်ငြိမ်းသွားပြီလောကသားတွေမှာအပူအပင်နဲ့နေနေကြစိတ်နှလုံးအေးချမ်းမှုမရကြသေးဘူးမိမိရဲ့အခြေအနေနဲ့လောကသားတွေအခြေအနေအဲ့ဒီလိုဆင်ញံသုံးသပ်တာအရာရာဟာချက်ကပ်လုံးမှသိတယ်လူတယောက်ဟာကျမ်းမာနေတယ်လို့ထင်ရပေမဲ့လို့medical check လုပ်လိုက်တဲ့အခါမှာယောဂဆိုတာရှိနေတာတွေ့ရတတ်တယ်ထို့တူလေကိုယ့်ရဲ့စိတ်ဟာပုံမှန်အားဖြင့်ကောင်းတယ်လို့ထင်ရပေမဲ့ mental check လုပ်လိုက်တဲ့အခါစိတ်အခြေအနေတွေသိဒါကြောင့်လူတိုင်းဟာဒီဟာကိုစံနမူနာဖြစ်သင်္ကန်းစာဖြစ်ပြီးကိုယ့်ရဲ့အခြေအနေအဝန်းကျင်ရဲ့အခြေအနေကိုစဉ်ဆက်လက်ပြအကဲခတ်တတ်ဖို့စစ်ဆေးဆုံးဖြတ်တတ်ဖို့ဒါဟာအရေးကြီးတယ်ဟုတ်ပြီလောကသားတွေရဲ့အခြေအနေတွေကိုစဉ်းစားသုံးသပ်ကြည့်ပြီးတော့ထိုလောကသားတွေရဲ့အခက်အခဲကိုငါကိုယ်တိုင်ကဲ့တင်နိုင်မလားဆောင်ရွက်ပေးနိုင်မလားဆိုတာလက်ဆောင်ရတယ်ပဟောမိပါဟံတေနောတာရိတုံငါမှာအရေးချင်းနေရှိနေတယ်ငါကိုယ်တိုင်ကလုံမြောက်တယ်လို့လောကသားတွေကိုလုံမြောက်အခက်ခဲတွေကိုကျော်လွှားနိုင်အောင်ငါကိုယ်တိုင်ကအခက်ခဲတွေကိုကျော်လွှားခဲ့တယ်လို့လောကသားတွေကိုအခက်ခဲတွေကျော်လွှားနိုင်အောင်ငါဟာဆွမ်းဆောင်မှုပေးနိုင်တယ်ဒါကိုယ့်ကိုယ်ရဲ့ယုံကြည်ချက်ကိုယုံကြည်တကယ်ရည်ချင်းရှိတဲ့ပုဂ္ဂိုလ်ကိုဆောင်ရွက်ပေးနိုင်တဲ့အရေးချင်းတစ်ခုရှိငါကိုယ်တိုင်အခက်အခဲတွေကိုကျော်လွှားထားလို့လောကသားတွေကိုလည်းပဲထိုအခက်အခဲတွေကကျော်လွှားနိုင်ဖို့အတွက်ငါဟာဆွမ်းဆောင်နိုင်တယ်ဆွမ်းဆောင်နိုင်တဲ့အသိပညာနေလံရှိတယ်လို့သူဆိုလို့တန်တော်သမေတုံငါကိုယ်တိုင်ကလေ့ကျင့်သင်ကြားထားပြီးဖြစ်တယ်လို့လောကသားတွေကိုလည်းပဲအဲ့ဒီနေစတဲ့အတိုင်းလေ့ကျင့်သင်ကြားပေးဖို့ငါလုပ်နိုင်တယ်စွမ်းနိုင်တယ်တန်တော်သမေတုံငါကိုယ်တိုင်စိတ်နှလုံးအေးချမ်းမှုရှိတယ်လို့လောကသားတွေစိတ်နှလုံးအေးချမ်းမှုရှိအောင်ငါဟာဆောင်ရွက်နိုင်စွမ်းရှိတယ်အတ္တထောအတ္တပိငါကိုယ်တိုင်ဟာတတ္တတာရှိတယ်လို့လောကသားတွေနဲ့တတ္တမှုရအောင်လုပ်ပေးနိုင်တဲ့စွမ်းရည်တတိငါမှာရှိတယ်ပရိနိဗ္ဗုတောပရိနိဗ္ဗာပေတုငါကိုယ်တိုင်ကစိတ်နှလုံးရဲ့ပူလောင်မှုတွေအားလုံးငြိမ်းသွားအောင်လုပ်ပြီးဖြစ်တယ်လို့လောကသားတွေရဲ့စိတ်နှလုံးတွေလည်းအေးချမ်းသွားအောင်ငါကိုယ်တိုင်လုပ်ပေးနိုင်တဲ့စွမ်းရည်တတိအားမှာရှိတယ်လို့တေတေချာချာဆင်ခြင်စဉ်းစားကြည့်တဲ့မြတ်စွာဘုရားရဲ့နှလုံးသားထဲမှာအကျဉ်းတရားဟာကြီးမားစွာဖြစ်ပါလာတယ်
Jenanya people, Kule Kuni Nine, a Kaka Joni, the Bogu, Kaka Joni, the Oladia, Koma, the Kuni Nine, the Tashi, the Sureka, Social Chapter, Kuni Low Mutu. When Kuni Yame Sure, Nilan Salidi, Kono, Athenian, people, Enago, Pinya de Yalo. That's how we are, Jenadiane, Jinyaswa, Chimare, Poku, Chili, Rachel. Lokadari, Juicy Bongo, Omni on Songet, Pinaneha, Eldama, Chisha, the bone. Now, check Lokadari, Chili, would be seated, come. Chili, Lokadari, have the bone. Jati Neja Baleso Shadari Bodra, Didamira Mega Pali Roma, the young for Jata. That's how they are. Jenadia will check on you. Jenya Diane, Swan singing on the movie to cook. If that much locally get a ye parent of swan. Kama Pandana Atom Loka Tandi Atom Mahapandana Atom Loka Tandi Atom Loka Dudari a non fit Chimare a non fagine, non famu cane Mama Acheno Duria Pogo Lula de Susana Nanga Koboman Layo also the Pokori Siga Nevio, Kobe also Yashina, Independence, Lola Yelo, Lukoja, Kobore Lola, Paduroma, Mikos Yamlo, Kovago, Chocha, Anna Baby, Kovago, Sopian Nazochi, Kojai, Sonico Yuichi, Kojai, Langa, Shao language, Independence. Tumia chama de lamio mobile, Kukura Yuchera, Kukura Yuchera, Lansene, Kukura no song and Yami solution during her relative Tamaja. Todo, Malumala Chedidari, Tama Anita Arten, Shandrija, Dudai, Yamananga, Yomesoy, Yamananga, Tigani. Chau Sene, Kunia, the Lay, the Layabia, Chau Sene, Kuni. Tandabada, Luja, also through Luja, then through Shokane, Lanja, through Usomu, now a line, Chili, the Kula. Kokore, Kulu, Kusuya, Kuba, Jaranja, one and the Tamu, Jala. Nippon Chelsea Joke people. Every Chelsea Jola, Lula de Loka, shoot out other Yomeso, independent country, look, Koja Mabe, Lula de Nanga the Kulu. Chocha, Anna Baby, Lula de Nanga the Kulu, yo. Todo Lula, Lula Tari, she did the Suramu. The Titaja, the Titaja. Any Lulamu Mashida freedom Macheta solo. Ludi Hangarualo, Lulate, freedom cannot tell it. Todo Ludi Pa. Any Chow Jen, Soy Tonka Yao Chen, Singaloo, Banyan Chen. Now ye dread sick Pujan of Surabia, Duriha, the Melchin Shita, maybe. Loka Daria, they charge cheap solution, Dudai, Puban Toka, Lady, Nijana. Puban Toka, the Surabia. Vidasu, dread Pubana, Siwaye, dread Putbana, Dumuye, dread Pubana. Jamari, Kenyari, Pubana,
ပတ်ဝန်းကျင်ကိစ္စတွေနဲ့ပူပန်နေကြနောက်ဆုံးမှာဘယ်သူမှပူစရာမရှိဘူးဆိုတဲ့လူတစ်ယောက်ပါကိုယ့်အတွက်ကိုယ်ချမ်းသာရေးကိုယ့်အခြေအနေအတွက်လူတွေကပူပန်နေကြတော့ကကင်းတဲ့အနေထားဆိုတာမရနိုင်ကြဘူးပူပန်မှုတွေလူတွေရဲ့စိတ်နှလုံးကိုနှောင့်ယှက်ထားလို့ရှိအဲ့ဒီလိုအနှောင့်ယှက်တွေရသော်ဗျာတနာစရာဖြစ်ရှိတယ်။ဒါမှအဖြစ်တော့လူတွေဟာစောင်းနိုင်တယ်၊တောင်းနိုင်တယ်၊လုံနိုင်တယ်၊ဝတ်နိုင်တယ်၊ကိုင်နိုင်တယ်ဆိုတော့ freedom လို့ဟောမယ် independence တော့ဖြစ်တယ်။သို့တော့ freedom မဖြစ်ဘူးဆိုတာထင်ရှားဘယ်သူမှမိကိုစရာမလိုဘဲနဲ့ကိုယ်စိတ်တိုင်းချနေနိုင်တာသေပြီးအယံဝတိလို့ခေါ်တယ်။ဘယ်သူမှကြည်ကြုံမဟုတ်ဘူးဘယ်သူအမိန့်မှနာခံရတာမဟုတ်ဘဲနဲ့ကိုယ်ပိုင်ဆုံးဖြတ်ခွင့်ရှိနိုင်တယ်ဆိုတာဟာ independence သို့တော့လူတွေမှာလုံးဝလွတ်မြောက်မှုဆိုတဲ့ freedom ကိုရပါလားဆိုမရကြဘူး independence တော့ဖြစ်တယ် freedom မရှိကြသေးဘူးလို့ပြောအနှောင့်အယှက်တွေလူတွေမှာအများကြီးဖြစ်နေတယ်အရာပြောမယ်ဆိုရင်မိသားစုအနှောင့်အယှက်စီးပွားရေးဆိုတာလည်းအနှောင့်အယှက်တစ်ခုအလုံးအနှောင့်အယှက်တွေနေချထိုင်ရဖြစ်အဲ့ဒါကိုမြတ်စွာဘုရားကလောကသားတွေအတွက်ကြည့်လိုက်တဲ့အခါမဟာဗန္ဒနာဘတ်တော်တကယ်ကိုကြီးကျယ်တဲ့အနှောင့်အယှက်ကြီးနဲ့ချုပ်နှောင်ထားခြင်းခံရတဲ့လောကသားတွေဟာအနှောင့်အယှက်ကမလွတ်မြောက်ကြသေးဘူးချုပ်နှောင်ထားခြင်းခံရတယ်ဒီလိုရှုမြင်လူတွေကတော့ကိုယ့်ကို freedom လို့ထင်တာတကယ်ကတော့အနှောင့်အယှက်ကိုရှိအဲ့ဒီအနှောင့်အယှက်တွေကဘာတွေတော့ဆိုလို့ရှိရင်ရာဂဗန္ဒနေနဘတ်ထောရာဂဗန္ဒနေနဘတ်ထောတွေ့တာမှုဆိုတဲ့အနှောင့်အယှက်လူတိုင်းနှောင့်ယှက်ထားဖြစ်မိသားစုဘဝမှာတွေ့တာမှုတွေရှိကြတွေ့တာမှုရှိခြင်းလို့လည်းရှိတွေ့တာမှုမှာမပါလို့ရှိရင်လူလောကမှာမပြည့်စုံသလိုဖြစ်တွေ့တာမှုတွေကလည်းကိုယ်ပြန်ပြီးတော့ချုပ်နှောင်နေမှလူတွေဟာပဋိပထားမိကြဘူးမိသားစုဘဝရောက်လာပြီဆိုလို့ရှိရင်တွေ့တာမှုတွေကိုယ်မှာဝေရောက်လာတယ်ရာဂဆိုတွေ့တာမှုဟာအနှောင့်အယှက်ကြီးတစ်ခုပဲမိမိကိုယ်တိုင်ကဆုံးခွာပြီးတော့မတော်နိုင်ဘူးအေးကိုယ်ကတယောက်တည်းနေတာမို့အနှောင့်အယှက်ကင်းလာလို့နေလို့ရှိရင်အနှောင့်အယှက်မကင်းဘူးသူ့မှာအမြဲတမ်းပါနေတယ်လိုချင်မှုတွေ့တာမှုမျှော်လင့်မှုဆိုတဲ့အနှောင့်အယှက်ကြီးအတုံးမှရှိတယ်ဒါကြောင့်လိုချင်မှုဆိုတဲ့တဏှာရာဂမဖယ်ရှားနိုင်သေးတဲ့ကာလပတ်တော့ရာဂဆိုတဲ့အနှောင့်အယှက်ကြီးထဲမှာလူတွေဟာနှောင့်ယှက်ခြင်းကိုခံရအဲ့ဒီနှောင့်ယှက်ခြင်းဟာရိုးရိုးအနှောင့်ယှက်တဲ့ကိုယ်ခိုင်တယ်ဖြတ်ထွက်သွားလို့မရဘူးရိုးရိုးအနှောင့်ယှက်ကနေရုပ်ထွက်လို့ရှိရင်လွတ်ကောင်းလွတ်နိုင်တော့လည်းပဲဒီအနှောင့်ယှက်ကလောကလူတွေဟာရုံနိုင်ဖို့ရအားကြီးကုန်ခန်းနေကြတယ်တချို့ကြတော့ကိုယ်ကိုနှောင့်ယှက်ထားတယ်လို့တော့မသိဘူးဒါကြောင့်ရာဂဗန္ဒနေနဘတ်ထုံလောကတန်ဒီဝံတို့လူသားတွေတွေ့တာမှုလိုချင်တတ်မဲ့မှုဆိုတဲ့တဏှာရာဂချုပ်နှောင်ထားတယ်ဒါကြောင့်ရာရာကိုဆုံးခွာသွားနိုင်ခြင်းမရှိကြဘူးတွေ့တာမှုတွေလည်းပဲလောကလူတွေဟာဘာနဲ့ဥပမာတူလို့ဆိုလို့ရှိရင်ပင်ကူအိမ်လုံးတဲ့ပင်ကူကောင်းတဲ့အလားတူတွေသူ့ရဲ့ကိုယ်ကထွက်တဲ့ချင်းမြင်နေတဲ့သူ့ကိုပြီးတော့ရစ်ပတ်နေပိုးကြီးလုံးတဲ့ပိုးကောင်းလိုပဲသူ့ကိုယ်သူပြန်ရင်ရစ်ပတ်ရဲနဲ့သူ့ကိုယ်သူနှောင်ဖွဲ့ပြီးသားဖြစ်နေပေါ့အဲ့ဒါလို့သူ့ကိုယ်သူပြန်ပြီးတော့နှောင်ဖွဲ့ရင်းဖြစ်တွေ့တာမှုတွေကနှောင်ဖွဲ့လိုက်တယ်လူကိုတွေ့တာတဲ့ရာဂကလည်းနှောင်ဖွဲ့တယ်
isi osa mutretare ragale nampere yadu gombe sise osa ajo asohu lodare pradamuale tu shipat nampere chalu dure ha yongkret swame yongkret naisam mashijabu rutu era jamu loka jiha nampere ne nampere jin khaneya nautaku nampere khaneya ra barose among deya ne nampere Doda Bandana Pato. Loka Makada Didi Mona Lucian, any ammonia got Yoka Nazum Shijabu, Tigani Kima, Dara Risim, so that Jan Petino, do they would put their chapter look so that ammonia now where Kaya moving chicken. Erilo now where Kali get up, Luria do we do the Ruma, chicken and Jimmy a new a day ammonia, Lugo, now wet her. To among the area, Yotra and Nation, Shijabu, with that way chicken, do message as a Genera among the area, Shijama, Mogu, Genera among the area, Shini, Gaja, to among the area, chicken, Loka did the Kuroha, the among the area, the Unedu. တိုက်ခိုက်ရန်ဖြစ်နေကြခြင်းသာရှိငြိမ်းချမ်းမှုကိုဆုံးရှုံးပြီးတော့သွားတယ်လူလောကနေရတဲ့ခိုက်ကလေးမှာစိတ်နှလုံးအေးချမ်းစွာနေနိုင်စွာရှိတာဒါလည်းကြီးမားတဲ့အနှောင့်အယှက်ကြီးတစ်ခုပဲနောက်တစ်ခုကတော့မောဟဗန္ဒနေနဖတောစဉ်းစားလိုက်တိုင်းတွေးဝေးတယ်ဆိုတာလုတ်တဲ့အလုံးလားမလုတ်တဲ့အလုံးလားပြောတဲ့စကားလားမပြောတဲ့စကားလားကြံတွေးတဲ့လားမကြံတွေးတဲ့ဘူးလားဆိုတာကိုကွယ်ပြပြဆုံးဖြတ်နိုင်စွမ်းမရှိအောင်တွေးဝေးတယ်လို့ခေါ်တွေးဝေးနေပြီဆိုရင်မှားရတဲ့ဆုံးဖြတ်ချက်တစ်ခုရောက်လာတယ်မလုတ်တဲ့လားကိုလုတ်တဲ့လို့လက်ခံလိုက်တယ်လုတ်တဲ့လားကြမလုတ်တဲ့ဘူးလို့လက်ခံလိုက်တယ်အဲ့ဒီလိုလုတ်တဲ့လားနဲ့မလုတ်တဲ့လားလွယ်မှာသွားပြီးမလုတ်တဲ့နာကိုလုံးပြီးပြီဆိုရင်ပြဿနာတွေဖြစ်လာလုတ်တဲ့နာကိုမလုတ်ဘဲနေရင်လည်းပြဿနာတွေဖြစ်လာအကျိုးတရားဆုံးရှုံးမှုရှိလောကကြီးဟာမောဟလို့ခေါ်တဲ့အမှန်မသိမှုတွေးဝေမှုတွေလည်းမှန်မှန်ရင်လှုပ်ဆောင်သွားခြင်းကြောင့်ဒုက္ခရောက်တာတွေကအများကြီးပဲဒေါသကြောင့်ဒုက္ခရောက်တာတွေရှိတယ်လို့မောဟကြောင့်ဒုက္ခရောက်တာတွေလောကမှာအများကြီးမလုတ်တဲ့နာတွေလုတ်တယ်အဲ့ဒါကြောင့်လူလောကမှာဒုက္ခတွေရောက်ပြီးနေ့စဉ်နဲ့အမျှလူတွေဟာဒုက္ခတွင်ကမလွတ်နိုင်တာပဲမောဟရဲ့လွန်မိုးမှုပဲဖြစ်တယ်အတိညာဉ်လေးအားနည်းပြီးစဉ်းစားနိုင်စွာမရှိကြတော့ဘူးဒါကြောင့်မောဟပန္နပတောလောကသားတွေဟာတွေ့ဝေမှုကနှောင်ဖွဲ့ထားလို့ကြီးမားတဲ့အနှောင်ဖွဲ့ကြီးတစ်ခုနဲ့နှောင်ဖွဲ့မှုခံရရတယ်ဒီလိုဆိုလို့နောက်တစ်ခုနောက်ဖွဲ့တာတော့မာနကန္တနေနအတော်လောကလူတွေဟာကိုယ်ရည်ချင်းပေါ်မှာအထင်ရောက်နေတဲ့မာမနာတရားဆိုတာရှိတယ်အထင်ရောက်နေပြီးအတွက်ကြောင့်ဘာမဆိုလုံနိုင်တယ်လို့ကိုယ့်ကိုယ်လည်းထင်တတ်ဘာမဆိုဖြစ်တယ်လို့ကိုယ့်ကိုယ်ထင်ရောက်နေတတ်ထင်ရင်နဲ့လွဲမှားပြီးတော့ဒါကြောင့်မို့မာနဆိုတဲ့မှတ်ထင်မှုတွေဟာအထင်ရောက်မှုတွေဟာလူတွေရဲ့ရင်ထဲကနေပြီးဆွတ်ထုတ်လို့မရတော့အောင်နှောင်ကြိုးတစ်ခွင်ချီနှောင်ထားတာဖြစ်တယ်နော်ကိုမာနကိုထိလာလို့ရှိရင်မခံနိုင်ရဘူးမခံနိုင်မိအတွက်လူတွေကမာနကိုအကြောင်းပြုပြီးတော့ဒေါသတွေဖြစ်ကြတယ်ဒီလိုဖြစ်တယ်အဲ့ဒီလိုမာနကိုအကြောင်းပြုပြီးလောကကြီးဟာငြိမ်းချမ်းမှုကိုမရကြဘူးဒီနှောင်ဖွဲ့ထားတဲ့မာနဆိုတဲ့နှောင်ဖွဲ့ကြီးကိုလည်းရှင်တွေကရှင်းမပြနိုင်ကြဘူးလေးစားရမယ့်ပုဂ္ဂိုလ်မလေးစားရမယ့်ပုဂ္ဂိုလ်ဒါတွေကိုမသိတော့ဘူးကိုယ်အချင်းကိုလှုပ်တာကိုဖြစ်တယ်လို့စိတ်ထဲမှာထင်ရောက်ပြီးလွယ်မှားတဲ့လမ်းကြောင်းတွေကိုရှောက်ခြင်းအဖြစ်တော်တွေဟာဆင်းရဲဒုက္ခရောက်ရှိသွားကြတယ်ဒါမာနရဲ့အနှောင်အဖွဲ့မာနအနှောင်အဖွဲ့ဖြစ်သည့်အတွက်ကြောင့်ကိုယ်ရဲ့တာတဲ့ပုဂ္ဂိုလ်ရဲ့
ပြောဆိုချက်တွေဆုံးမတွေကိုလက်ခံနိုင်စွာမရှိကြဘူးကောင်းတယ်လို့ပြောတာကိုလည်းလက်ခံနိုင်စွာမရှိဘူးကိုယ်လုံးဝအဟုတ်ထင်ပြီးတော့နေတတ်တာလေမာနအနောင်အဖွဲ့တွေကမယုံနိုင်ခြင်းတစ်ခုပဲကိုယ်လုံးဝဖြစ်တဲ့ကိုယ်လုံးထားတာအမှန်သူလုံးထားအမှားလို့တွေးနေလို့ရှိရင်မာနအနောင်အဖွဲ့တကယ်၍မာနအနောင်အဖွဲ့ကလွတ်ကင်းမယ်ဆိုရင်အမှားအမှန်ကိုစဉ်းစားနိုင်တဲ့အသိဉာဏ်ဟာရောက်ရှိလာပါမယ်အမှားအမှန်ကိုစဉ်းစားနိုင်တဲ့အသိဉာဏ်ပေါ်မှာအခြေခံပြီးတော့အမှန်တရားဆိုတာဆုံးဖြတ်ကြရမှာဖြစ်တယ်ပေါ့ဒါကြောင့်မာနအနောင်အဖွဲ့ကလည်းရုပ်ထွက်အောင်ကြိုးစားဖို့လိုအပ်တယ်ဆိုနောက်တစ်ခါလောကသားတွေဒိဋ္ဌိဗန္ဒနေနဘတ်ထုံလောကသားတွေကအမြင်နဲ့အလည်းပဲအနှောင်ဖွဲ့ရေးတစ်ခုသူ့မြင်ငါအမြင်မတူညီတဲ့အမြင်တွေမှာငါအမြင်ကမှန်တယ်သူ့အမြင်ကမှားတယ်လို့အမြင်ပွားဝဲကွက်ပြားချမ်းသာတဲ့အမြင်တွေဟာလည်းပဲလောကသားတွေကိုနှောင်ဖွဲ့ထားတာဖြစ်လို့ကိုယ်အမြင်မှာမှန်ကန်တယ်သူ့အမြင်ဟာမမှန်ကန်ဘူးလို့အစစ်အမှန်ကိုဟန်တားပြီးဒီနှောင်ရိုးနှောင်ဖွဲ့မှုခန်းနေကြလောကသားတွေကအမှန်တရားကနေလက်လွတ်ဆုံးရှုံးသွားကြတယ်ဒါကြောင့်မို့ဒိဋ္ဌိဗန္ဒနေနဘတ်တော်ဆိုတာလေအမြင်တွေကလူတွေကိုနှောင်ဖွဲ့ထားတတ်သေးတယ်နောက်တစ်ခုကတော့ကိလေသာဗန္ဒနေနဘတ်တော်ကိလေသာကျန်တဲ့ကိလေသာတွေလည်းဆိုတော့အိတ်တာဇလစီဖြစ်တယ်မစ္စရိယကိုလိုကြီးပွားလာမှာကိုမနာတော့ဖြစ်တယ်ဆိုတဲ့အိတ်တာမစ္စရိယဆိုတဲ့အနောင်ဖွဲ့တွေမာယာတာထေယဆိုတဲ့အနောင်ဖွဲ့တွေကိုယ့်အပြစ်ကိုဖုံးလွှမ်းခြင်းနဲ့မရှိတဲ့ဂုဏ်နဲ့ဂုဏ်လုံးခြင်းနဲ့ဆိုတဲ့အဲ့ဒီလိုကိလေသာတွေရဲ့နှောင်ဖွဲ့မှုဟာလည်းပဲလောကလူသားတွေရဲ့ရှင်ထဲမှာအနောင်ဖွဲ့ကြီးတစ်ခုအနေနဲ့ရှိနေတယ်လို့ဒီလိုဆိုလို့ပေါ့အဲ့ဒီအနောင်ဖွဲ့ကိုလည်းပဲဖယ်ရှားနိုင်စွာမရှိဘူးဟောနောက်တစ်ခုကဒုစရိတဗန္ဒနေနဘန္နောဒီအချက်ကတော့ဒီကနေ့ခေတ်မှာအသွေးထွက်အောင်မှန်တယ်လို့ပြောအောင်ဖြစ်တယ်လောကလူသားတွေဟာဒုစရိုက်ပြုံမွေ့နေတဲ့ပုဂ္ဂိုလ်တွေဒုစရိုက်လုပ်ငန်းကြီးကနေရုံးထွက်နိုင်စွာမရှိကြဘူးအနောင်ဖွဲ့ပဲဖြစ်တဲ့ဒုစရိုက်အလုပ်တွေနဲ့ပြုံမွေ့နေတဲ့ပုဂ္ဂိုလ်တွေမှာဒုစရိုက်ဆိုတဲ့အနောင်ဖွဲ့ကြီးကနေဘယ်လို့မှရုံးမထွက်နိုင်လို့ဒီကနေ့ခေတ်ဒုစရိုက်တွေလွှမ်းမိုးနေတဲ့ခေတ်ကြီးတစ်ခုဖန်တီးနေတယ်လို့ရှိလောကကြီးလူတွေဟာအိတ်ကောင်းခြင်းမအိပ်ရစားကောင်းခြင်းမစားရငြိမ်ငြိမ်ချမ်းချမ်းနဲ့မနေနိုင်ကြဘိုးရှိခေတ်ကာလငြိမ်းချမ်းတဲ့ခါသမယမှာဆိုရင်အပါရုတ္တကရအိမ်တွေမှာပိတ်တဲ့တကားမျိုးမတတ်ကြဘူးတကားတွေဖွင့်ထားကြတယ်ဥရိနစ္စံတာကိုယ့်ရဲ့သားသမီးတွေကိုရင်ဘတ်ပေါ်မှာတင်ပြီးတော့ကလေးတွေရဲ့ပျော်ရွှင်မှုကိုဆောင်ရွက်ပေးကြပိယစက္ခုဟိတပ္ပတန္တာတုံးနဲ့တူပါချစ်သောမျက်လုံးပြုံးသောမျက်နှာများနဲ့ပဲဆက်ဆံရတယ်ဆိုတဲ့ငြိမ်းချမ်းတဲ့ခေတ်ကာလကိုဆုံးရှုံးသွားတာဒုစရိတဗန္ဒနာလို့ခေါ်အကျင့်ဆိုးတွေရဲ့နှောင်ဖွဲ့မှုနဲ့ဒုစရိုက်တွေရဲ့အနှောင်ဖွဲ့ထဲမှာတန်လျာလဲနေပြီးအတွက်ကြောင့်လောကကြီးဟာအဆိုးတွေနဲ့ကြုံတွေ့နေကြတယ်ဒီကနေ့ခေတ်ကြီးမငြိမ်းချမ်းမှုဆိုတာကဒုစရိုက်အနှောင်ဖွဲ့တဲ့ကလွတ်အောင်မယုံနိုင်လို့တာဖြစ်တယ်ပေါ့ကောင်းတဲ့အကျင့်တွေဖော်ဆောင်နိုင်ခြင်းမရှိကြဘူးမကောင်းတဲ့အကျင့်မှာပဲရုံထွက်ဖို့မကြိုးစားကြဘူးကောင်းတဲ့အကျင့်ကိုဖော်ဆောင်ခြင်းမလုပ်ကြဘူးဒီထဲမှာပဲတမယာလဲပြီးတော့နေကြတယ်သူဆိုဒုစရိုက်နဲ့အတိုင်းဝိုင်းမှာလူတွေဟာကျင်လဲနေပြီအတွက်လောကကြီးဟာငြိမ်းချမ်းမှုဆုံးရှုံးလက်လွတ်ဆုံးရှုံးသွားကြတာဖြစ်တယ်လူလေးယောက်မှတယောက်တန်လူကောင်းရှိတဲ့ကတိယုဂဆိုတဲ့ခေတ်ကြီးထဲမှာအခုလိုလေးယောက်ကအခုချိန်မှာလူလေးယောက်ထဲမှာတယောက်သာအကောင်းရှိတယ်ဆိုတယောက်တောင်မှပဲတခြားကအကောင်းမရှိတော့ဘူးလို့ပြောရမယ်အခြေအနေမျိုးရောက်အကောင်းဟာအလွန်ရှားသွားပြီလို့ဒီလိုပြောရမယ်
ဒုစရိုက်တွေလွှမ်းမိုးနေတဲ့ခက်ကြီးဒုစရိုက်တွေရဲ့အနှောင်ဖွဲ့ကိုခံနေရတယ်လို့မြတ်စွာဘုရားကလောကသားတွေကိုကြည့်လိုက်တဲ့အခါမှာအလွန်တနာတော်မူတဲ့စိတ်ဓာတ်တွေဖြစ်ပေါ်လာတယ်။အဲ့ဒီဖြစ်ပေါ်လာသည့်အတွက်ကြောင့်ဒီလိုအနှောင်ဖွဲ့တွေကနေလွတ်ဖို့ရအတွက်နိလန်းကိုရှာတာသိတာပညာရဲ့ဆွမ်းအားတာဖြစ်တယ်။လောကကြီးအခုပြောခဲ့တဲ့အနှောင်ဖွဲ့တွေကလွတ်မြောက်ဖို့အတွက်မြတ်စွာဘုရားဤစနစ်တွေကိုပေးတော်မူခဲ့တာဖြစ်တယ်။ဒါကအနှောင်ဖွဲ့ကလွတ်ဖို့အတွက်တက်တာဖို့အတွက်မမြဲတဲ့သဘောတရားကိုဆင်ခြင်စဉ်းစားဖို့မမြဲတဲ့သဘောတရားကိုဆင်ခြင်စဉ်းစားကြည့်မယ်ဆိုရင်တွေ့တာမှုတွေကိုလျှော့ချနိုင်တယ်။တဦးပေါ်တဦးမှာမုန်းတီးနေခြင်းအဖြစ်မဆုံးနိုင်တဲ့ရန်မျိုးတွေကိုဖြစ်နိုင်တာဖြစ်သောကြောင့်တဦးပေါ်မှာတဦးမေတ္တာစိတ်ထားခြင်းအဖြစ်ဒေါသဆိုတဲ့အနှောင်ဖွဲ့ကလည်းလွတ်မြောက်နိုင်တဲ့ဒီလမ်းကိုပေးထားတယ်။အသိပညာတွေကိုစီးပူးအထောက်ခြင်းဖြင့်မောဟဆိုတဲ့အနှောင်ဖွဲ့ကိုဖြေလျော့ပေးလို့လည်းရနိုင်တယ်။လေးစားရမယ့်ပုဂ္ဂိုလ်ကိုလေးစားခြင်းအရာရာမှာရှုမြင်သုံးသပ်နိုင်ခြင်းဖြင့်မာနဆိုတဲ့အနှောင်ဖွဲ့ကိုလည်းလျှော့ချလို့ရတယ်။သူ့မြင်ကိုယ်အမြင်မှန်ကန်တဲ့အမြင်ဆိုတာကိုနိုင်ချိန်စဉ်းစားတတ်တဲ့အသိဉာဏ်ရှိလာပြီဆိုလို့ရှိရင်ဒိဋ္ဌိဗန္ဒနာလို့ခေါ်တဲ့အမြင်အနှောင်ဖွဲ့ကိုလည်းလျှော့ချနိုင်ရတာဖြစ်တယ်။လူတယောက်ကြီးပွားတိုးတက်လာလို့ရှိရင်ဇလစင်မဖြစ်ဘဲနဲ့ဝန်တာနိုင်တယ်အားလုံးဟာမိမိတို့ပဲကြီးပွားလို့ရတာကြီးပဲဖြစ်တယ်ဆိုရင်အိတ်တာအနှောင်ဖွဲ့မစ္စရိယအနှောင်ဖွဲ့ဆိုတဲ့ကိလေသာအနှောင်ဖွဲ့ကိုလည်းလျှော့ချပြီးထွက်ပေါက်ရသွားနိုင်တာဖြစ်တယ်။သူစရိုက်တရားတွေကိုပွားများအထောက်ချင်းဖြင့်ဒုစရိုက်ဆိုတဲ့အနှောင်ဖွဲ့ကြီးကိုဖြေလျော့လို့ရသွားတယ်ဆိုဒီနည်းစနစ်တွေကိုလက်ဆောင်ရတဲ့ခင်ကိုရောမြတ်ကတတ်တာဖို့နည်းလမ်းတွေကိုပေးခဲ့တာဖြစ်တယ်။နောက်ဆုံးမှာလုံးဝလွတ်မြောက်အောင်ကဲတင်တဲ့နည်းလမ်းကတော့လူတိုင်းရဲ့တဏ္ဍာမှာရှိတဲ့လူတိုင်းဟာဘာလို့ထင်နေကြတယ်ဆိုရင်ကိုယ်ငါလို့ထင်တယ်ငါဟာလို့ထင်တယ်အမျိုးသားအမျိုးသမီးဒီလိုအစွဲလန်းနေတဲ့အထင်ရောက်နေကြတာဖြစ်တယ်။အဲဒီအထင်တွေဟာတစားစီခွဲထုတ်လိုက်တဲ့အခါ analyze လုပ်လိုက်တယ်ခွဲခြားစိတ်ဓာတ်ကြည့်လိုက်မယ်ဆိုရင်ထိုအထင်အမြင်တွေဟာအယူဆတရားအနေနဲ့ပျောက်ကွယ်သွားတာဖြစ်တယ်။ဆိုပါစို့လူတွေကအားလုံးကသိမှတ်ပြုထားတယ်ဒီကြီးပေါ်ပေါက်တဲ့အရာတခုကိုသစ်ပင်လို့သတ်မှတ်ထားလိုက်တယ်သစ်ပင်လို့ခေါ်နေတယ်အဲ့ဒီသစ်ပင်ဟာအားလုံးပေါင်းစပ်ထားတဲ့အချိန်လာရင်သစ်ပင်ဆိုတဲ့အယူဆရှိတယ်အမြင့်တခြားအတိုင်းတခြားအခက်တခြားခွန်တခြားခေါက်တခြားအားလုံးတစ်ခုစီခွဲခြားစိတ်ဖြာပြီးကြည့်လိုက်မယ်ဆိုရင်တစ်ပင်ပဲမလဲလို့မင်းယူရတော့အောင်ကြောက်ွယ်သွားမှာဖြစ်တယ်ပေါ့ထို့တူပဲလူဆိုတာဟာလည်းပဲရုပ်နဲ့နာမ်နှမျိုးကိုခွဲခြားကြည့်လိုက်တာရုပ်နဲ့နာမ်နှမျိုးသာရှာတွေ့မှာဖြစ်ပြီးလူဆိုတာဘယ်မှာလဲလို့မေးယူရမယ်အနေထားမျိုးဖြစ်တယ်အရာဝတ္ထုတစ်ခုဟာအသိဉာဏ်နဲ့ခွဲခြားစိတ်ဖြာလိုက်လို့ရှိရင်ပျောက်ကွယ်သွားတဲ့အရာတွေconcept လို့ခေါ်တဲ့အယူဆတရားတာဖြစ်တယ်အစစ်မှမဟုတ်ဘူးဆိုတာဓမ္မထင်ရှားအဲ့ဒီအစစ်မှမဟုတ်တဲ့အရာတွေပေါ်မှာလူတွေဟာဘာကြောင့်ဆွဲလန်းရတယ်လဲလို့ဆိုလို့ရှိရင်အားလုံးတဏှာရေမာနရေဒိဋ္ဌိရေဆိုဒီအမြင်တွေကြောင့်ဆွဲလန်းနေကြတယ်တဏှာရဲ့အမြင်ကငါဟာလို့သိမ့်ပိုက်တဲ့အမြင်မျိုးဖြစ်တယ်ဒိဋ္ဌိရဲ့အမြင်ကငါလို့ဆွဲလန်းတာဖြစ်တယ်မာနရင်ကငါဖြစ်နိုင်တယ်ငါလုပ်နိုင်တယ်ဆိုတဲ့အရေးချင်းပေါ်မှာဆွဲလန်းတာဖြစ်တယ်အနာဂတ်လက္ခဏာတော့အနေနဲ့ပြောမယ်ဆိုရင်ဧတမမဧတောဟမတမိဧတောမေအတ္တဧတမမဆိုတာတဏှာရဲ့အမြင်ဓမ္မဟာပဲဧတောဟမတမိငါဖြစ်တယ်လို့ဆိုတာမာနရဲ့ဧတောမေအတ္တငါရဲ့အတ္တလို့ဒီလိုမြင်တာဒိဋ္ဌိရဲ့အမြင်ပဲလို့နတ္တလက္ခဏာတော့ပြဒီလိုဆိုတာအဲ့ဒီအမြင်ကိုပြောင်းလဲပြရဒီအမြင်ဟာအမှန်မြင်တဲ့အမြင်လားလို့ဆိုအမှန်မြင်တဲ့အမြင်မဟုတ်ဘူး
လွယ်မားနေတဲ့အမြင်တစ်ခုသာဖြစ်တယ်အဲ့ဒီလွယ်မားနေတဲ့အမြင်တစ်ခုကိုယထာဘူတံသမ္မပညာယပฏิကြပံနိစနစ်တစ်ခုကိုမြတ်စွာဘုရားဟောကြားဆုံးမခဲ့တာအဲ့ဒီနိစနစ်ဟာ insight meditation လို့ကဘာကသိနေတဲ့ဝိပဿနာကျင့်စဉ်နဲ့ဖြစ်တယ်ပေါ့ဝိပဿနာဆိုတာဝိဆိုတာသူများနဲ့မတူတဲ့ထူးခြားတဲ့ပဿနာရှုမြင်သုံးသပ်မှုမတူတဲ့တာမန်လူတွေရှုမြင်တယ်လို့ရှုမြင်တာမဟုတ်ဘဲနဲ့မတူထူးခြားတဲ့ရှုမြင်သုံးသပ်မှုဟာတာမန်လူတွေကတော့ငါလို့ထင်တယ်သူလို့ထင်တယ်အဲ့ဒီလိုပုဂ္ဂိုလ်တရားလို့ထင်နေတဲ့အထင်ဝိပဿနာဉာဏ်နဲ့ရှုလိုက်တဲ့ဘာဆိုတာမရှိဘူးယုံနဲ့နာနဲ့နှစ်ခုသာရှိတယ်သူဆိုတာလည်းမရှိဘူးယုံနဲ့နာနဲ့နှစ်ခုသာရှိတတ္တပညာတရားဆိုတဲ့အယူဆတစ်ခုလုံးဝ just concept အယူဆတရားဖြစ်အမှန်ထိုးရင်းပြီးတော့ကြည့်လိုက်မယ်ဆိုအယူဆတရားကိုဖောက်ထွင်းပြီးအတွင်းကိုနှိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့အကြောင်းနဲ့သူဖြစ်နေတဲ့ယုံနဲ့နှမျိုးသာရှိတယ်ဆိုတာတွေ့ရှိကြတာဖြစ်ပေါ့အဲ့ဒီလိုယုံနဲ့နှမျိုးသာတွေ့ရှိလာတဲ့အခါတဏှာနဲ့ငါဟာဆိုတာလည်းမဆွဲလန်းတော့ဘူးဒိဋ္ဌိအမြင်နဲ့ငါဆိုတာလည်းမဆွဲလန်းတော့ဘူးမာနအမြင်နဲ့ငါလုံနိုင်တယ်ဆိုတဲ့အနေအထားမျိုးကိုလည်းဆွဲလန်းမှုမရှိတော့မှန်ကန်တဲ့အမြင်တစ်ခုနဲ့သိမြင်လိုက်တာနဲ့တပြိုင်နက်လူရဲ့စိတ်ဟာတဏှာမာနဒိဋ္ဌိဆိုတဲ့မာယွေနဲ့အမြင်တစ်ခုအမြင်တွေကနေပြီးတော့လွတ်မြောက်သွားခြင်းဖြစ်တယ်။အဲ့ဒီလွတ်မြောက်သွားခြင်းကိုပဲတကယ်လွတ်မြောက်ခြင်းမြင့်မြတ်တဲ့လွတ်မြောက်ခြင်းလို့ဒီလိုဆိုလိုတယ်။အဲ့ဒီလွတ်လပ်ခြင်းကမှတကယ် freedom စစ်ဖြစ်တယ်ပေါ့။ဘာကလွတ်သွားလဲတဏှာကလွတ်သွားတယ်ခုနကပြောတဲ့ရာဂဆိုတဲ့အနှောင်ဖွဲ့ကလွတ်သွားတယ်ဒေါသဆိုတဲ့အနှောင်ဖွဲ့မောဟဆိုတဲ့အနှောင်ဖွဲ့မာနဆိုတဲ့အနှောင်ဖွဲ့ဒိဋ္ဌိဆိုတဲ့အနှောင်ဖွဲ့ကိလေသာဆိုတဲ့အနှောင်ဖွဲ့ဒုစရိုက်ဆိုတဲ့အနှောင်ဖွဲ့တွေကနေဒီလိုအမြင်နဲ့မြင်လိုက်လို့ရှိရင်လုံးဝလွတ်သွားနိုင်တယ်လို့ဆိုအဲ့ဒီလုံးဝလွတ်သွားနိုင်ပြီလွတ်သွားတဲ့စိတ်ကိုဝိမု ക്ത တကယ်ကို freedom နဲ့အနောင်ဖွဲ့တွေအလုံးကကျွတ်လွတ်သွားပြီဆိုလို့ရှိရင်ဒါကနဲ့တွေ့တာမှုတွေမရှိတော့ဘူးဒေါသနဲ့မုန်းတီးမှုတွေလည်းမလာတော့ဘူးမောဟနဲ့တွေ့ဝေလို့လုံးတင်တာမလုံးတင်တာမသိဘူးမခွဲဝေနိုင်ဘူးဆိုတာလည်းမရှိတော့ဘူးမာနနဲ့ကိုယ်အထင်ရောက်နေမှုဆိုတာလည်းမရှိဘူးဒိဋ္ဌိနဲ့ပတ်သက်ပြီးအမြင်တွေကွဲပြားခြားနားမှုဆိုတာလည်းမရှိတော့ဘူးကိလေသာလို့ခေါ်တဲ့ရင်တွင်းပူလောင်စေတတ်တဲ့အိတ်တမစ္စရိယစတဲ့အတွေ့အကြုံတွေလည်းမရှိတော့ဘူးဒုစရိတလို့ခေါ်အကျင့်စိုးတွေကကိုယ်တဏ္ဍာနှောင်မဲ့ထားနိုင်ခြင်းမရှိကြလူဟာတကယ် freedom ဖြစ်သွားအနောင်ဖွဲ့တွေအားလုံးကလွတ်မြောက်သွားတယ်လို့ဆိုအဲဒီလိုလွတ်မြောက်သွားတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာကျေးဇူးတင်တဲ့အနေထားတွေပေါ်ထွန်းလာလောကလူတွေဟာအမှန်မသိရခင်ကလွယ်မမနေကြတော့လေအမှန်သိပြီဆိုတဲ့အခါမှာသူအမှန်သိအောင်ပြောပြတဲ့ပုဂ္ဂိုလ်ကျေးဇူးတင်လိုက်တာလို့ဆိုတာသူ့ဘာသူအလိုလျောက်ကျေးဇူးစကားကိုဆိုလိုက်နှုတ်ဖျားကနေပြီးတော့ဒီကနေ့ခေတ်မှာအလွယ်တကူကျေးဇူးတင်ပါတယ်ဆိုတာကိုပြောထားရှိကြတော့လေရင်ထဲကပြောတဲ့ကျေးဇူးတင်မှုဟုတ်ချင်မှာဟုတ်တယ်တကယ်အသိဉာဏ်ရသွားပြီဆိုတဲ့ပုဂ္ဂိုလ်တရားမှာရင်ထဲကနေပြီးဥလိုက်ပဲလိုက်ကျေးဇူးတင်လို့ရင်ထဲကစကားပြီးနှုတ်ဖျားမှာရောက်လာခြင်းဟာဖြစ်ပြီပေါ့ခဏခေတ်ကတော့ lip service ဆိုတဲ့အတိုင်းပဲနှုတ်နဲ့ပဲလူတွေဟာအလုံးလုံးနေကြတာဖြစ်တယ်ပေါ့နှုတ်ဖျားလေးနဲ့လည်းအလုံးလုံးပြီးတော့ဝိจิตတန်းကြီးကျေးဇူးတင်ကြတာမျိုးတွေမဟုတ်ပဲနဲ့ရင်ထဲနှလုံးထဲကနေပြီးပြောဆိုတဲ့ကျေးဇူးတင်မှုမျိုးဖြစ်လာမြတ်စွာဘုရားပေါ်မှာဘယ်လိုမြင်လာသလဲလောကသားတွေကိုတကယ်ကဲ့တင်တာဟာအမှန်တရားကိုသိအောင်ဟောပြောဆုံးမပေးခြင်းဖြင့်ကဲ့တင်တာအစွမ်းတကူနဲ့ကဲ့တင်တာမဟုတ်ဘူးအသိဉာဏ်ရအောင်အနုတာသနိပฏิဟာရိယလို့ခေါ်တဲ့ဆုံးမသွန်သင်မှုကိုပေးခြင်းဖြင့်ကဲ့တင်နေတာလည်းဖြစ်တယ်ဒါကြောင့်ဘုန်းကြီးတို့တွေ
Buddha went to Rosini, Yamura, Soma, Yashi, Chusabi, Mataja, Nayuja, Pinuja. That's why we are so much regarding our subject matter in Kilo. Every subject matter, Joya Ligoma, maybe Korean singing, don't that be. Let him be in La Lekama to get Pienya wisdom or a chip on a chip. Every Pienya Shibu, Pienya Nema. Kuye freedom of love and church. Hello, Kuye, Loa, and now where they got Loya Dora, maybe Kore, a deep in Chimas or Yashi Bali Soda. They get Loya Motion. That's how they are. Yet, the Amina Leve, Tatana, Lodelia, so a council, Amina Ku. Jonan de Agoda, maybe. Tenghara Diaru, Choya, Lega, Mumine, Sura, Tapana, Nodia. Among Ganzo, Amina Ame, among Ganzo, Amina, Chikambiro, Manganet, Lanyonga, Saulana, Pedivera, Nodia. Manganet, Lanyonga, Saulama, Manganet, Lanyonet, Guama, Manganet, Pandango, Yom Chipo, Dayamo, Tatana, Sura, Manganet, Miansiame. Particular so Manganet Chinze Shiame Chinze Shiroma. We moved down locally and locally. They get segment freedom in Yashima. You need Lula Yema, to get a segment freedom Sudima. Genera and now very Loma to get segment Lula Ye Surabu, Matana Yutara. That's how we had a game for Omega. A thing you should say, for your name, no better, no very low. Nila, for Piapi, a thing you should pour. Lanyum Piagenia. Those of the apple, my Jesus dinner populi. Dino Lumio, let's say she gone is the apple, my Jesus dinner. Jesus Demua, Emdama, no tag on the Jesus dinner, Mobene, Genera Nibido. Jesus Dinya Chete, Jesus Dinya Kama, Podo Pagawa, Tobagawa, to Yaswa Yadakin, Koromia Jia, Podo, Pisaliva, Maniabu, Koda, Pishido, Muda, Mamare, Oda Ya, Taman Dividi, Gugura Tishi Pide Kama, Trawari Pishi Bope. So much Yahoo, Popionina, the walk of God, now they gone. That's how the eye get them moved, walk of God. Podo Gawa, Polaya, Tamandi. Amandia would be the Mure, yes of Yaha. Trawari, Amandia would be wood, Tamat Surago, Popio Somana, Chite. Tando Gawa, Tamataya, Tamandi. Mimi Korean legend be yes of Yaha, Trawari go legend, they just be wood, Tamago, Popio Soma, Pena Chitty. Tando Gawa, the Mataya, Tamandi, yes of Yakin Koronia, Mimi Korean Jene, Nalonema, Echamu Yashikari, Echamu Yashikari, yes of Yaha, Trawari, Sinalum, Echamu Yashimu, Tamago, Popio Chitty. They know Magawa, Teranaya, Tamalevi. Maybe go at Kakaria, Romeo, Pamayaji, Hovakan will say of the Tia. The Kakat Manaya, John Wadi Chite, yes of Ya. The Ramari Lake Coronet Tattoo. The Kakat Udanya, John Wan, I both so much Yahu, Hobiora, Hobiora, Chite. Prinebu don't Tomogawa, Prinevaya, Tamade, Kirida Kapping, Chongi, Kiyo Mure, yes of Yaha. The Rawari Mule Mini Koro Tattoo, Kirida, Chongi Mure, Tamat Lanyo, Tokyo Soma Pina, Chete, Amanka, yes of Yaboma, Shiminabi, Loka Nadi will get into her. The Kego, a Genadiane, Pina Chimare, yes of the other, Pide. Any yes of the other Koromiati, Loka Dari will get in Nesura, a Genadiago, Chekabio, Pina Swan Archet, Trawari, Jew,
လမ်းညွှန်ပေးခြင်းအဖြစ်တရားဓမ္မကိုဟောပြောဆုံးမခြင်းဖြင့်ကဲ့တင်ခြင်းလာဖြစ်တဲ့ဒါကြောင့်ဘုန်းကြီးတို့တွေမြန်မာနိုင်ငံလူနိုင်ငံသားတွေအားလုံးပါလေအရေးကြီးဆုံးကဘာလဲလို့ဆိုကိုယ်ပိုင်အတိညာဉ်တွေရအောင်ကြိုးစားလူမှုဒုက္ခတွေသက်သာဖို့အတွက်မိမိတို့ကိုယ်တိုင်ကြိုးပမ်းအားထုတ်ပြီးအတိပညာတွေရအောင်စီးပူအထောက်အမှာဖြစ်တဲ့ပညာရှိမှကိုယ်မှနှောင့်ဖွဲ့ထားတာတွေရှိမရှိသိနိုင်ပညာရှိမှကိုကျော်လွှားရမယ့်အခက်အခဲတွေအကြောင်းနားလည်ဖို့ပေါ့ဒါကြောင့်အတိပညာကျွယ်ဝဖို့ရအတွက် subject matter ဖြစ်တဲ့သုတ္တစီမူချတယ်ထို့ရဲ့သုတ္တကိုစီမူရဗုဒ္ဓရဲ့ဆုံးမတရားတွေကိုရရှိပြီးကိုယ်ပိုင်စဉ်းစားဉာဏ်နဲ့စဉ်းစားပြီးအလုံးလုံးပဲဆိုလို့ရှိရင်တကယ်ကိုစစ်မှန်တဲ့ freedom လွတ်လပ်မှုကိုရရှိမှဖြစ်တယ်လို့ယုံကြည်အားထားပြီးဒီကနေ့ထူးခြားလာတဲ့69ခုနှစ်မြောက်မြန်မာလွတ်လပ်ရေးနေ့မှာလွတ်မြောက်ခြင်းအတွက်တို့တဲ့လူရဗုဒ္ဓရဲ့ဆုံးမတိုင်းလိုက်နာကျင့်သုံးရမယ်လို့ကိုစီတန်လိုက်တန်ချလာလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်းပိတ္တပို့ကြမယ်တတဝါများစွာသေရန်กว่าချမ်းသာကြပါစေတတဝါများစွာသေရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်းငွေလမင်းနှင့်ရောင်မြရှဲရုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥဒ္ဒုံလုံးစုံများစွာသတ္တဝါတို့မနောတရတိပြည့်မြတ်ဖြစ်စဉ်အကြည်လင်းသည့်လေးစဉ်ကြည်တင်းစိတ်နှလုံးတည်ဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောရအိညခြေလာသာယာပွင့်လန်းချမ်းသာဒုက္ခအဒီဟူသောကုမုဒ္ဒရာကြာပန်တို့သည်ဘုံလန္တဝန္တာရှင်မျိုးမုံလူလျက်ခြေလူဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ပြောရှက်တင်ကြပိတိတိဟုသောယနန္တို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်နိုင်၍နေကြပါစေကုန်သတည်း